niung gua, homa je ta, eh, bau yuk gama lah. Hodi, eh, bau yuk gawe gua. Di kau ni huni ya, ngau kesal gua biar wain enai cinta lah gua. Mana ya ni kencing mah wain enai cinti. Haha, di kau ni mana tau lau siapa tu, biar liu biar mana tu gua. Hodi, di jaya, eh, eh kau ni gawe, kenyang yuk gua. Di jaya dia bo gua, menu ni ngan ni di jaya dia bo, ah, jom, gong gong di siapa me. Gong gong oh, tui mah tui mah gua. Ngajau menu di siapa me gua. Hodi, di kau ni gawe gua di jaya. Kau tu cipta so, dua orang macam ni muka, aku pun dua orang ni gua. Lalu saya tu, di kau ni pun nama bau ni ngah lagi apa? Okay, kau ni ada kau di jual ngah, mau beli pun ada cuci dua. Kau ni siapa kau di jual ni ada siapa gua? Pun nama bau ni dalam apa ting? Okay, kau mau tu cipta. Yang biar cuma nak biar sony bah lah, ni yang mau sih mah dia bah gua. Pun nama ni dalam apa ting? Biar ni, di kau ni biar ni, tu kau biar ni dalam apa ting? กว่าจีเยอะกว่าเนี่ยตัวนี้เยอะกว่าเลยอ่ะกายยันเนี่ยพี่มาเยอะไรสิมาบ้านตัวนี้ยังมาเนี่ยมาเอาสิเลยไหมนี่ยังมาเอาเว็บโป้เนี่ยอะไรพาเราไม่ตีโอเคนี่ยังมาสิเอาตีใจฮะนี่น้าพี่เอาอะไรมาตีอ่ะเฮ้ยพ่อมาพ่อมาอย่างอ่ะตุยตุยตุยพี่เอาพ่อมาตุยค่ะตุยพี่ค่ะโอเคเนี่ยเนี่ยเนี่ยตีใจเดี๋ยวไปสิเอกว่า เดี๋ยวเวชีเอกว่าเดี๋ยวตัวเสียวมาชิวเดี๋ยวเวชีเอชีเอเดียวกูอ่ะยังปีนี้ปีเกี่ยมาอย่างไรกว่าฮ่าฮ่าเอาเดี๋ยวเดี๋ยวนี่งั้นเชียงยาบีแต่ก็ไม่น่ากันเลยอ่ะเขาเซ็นบีโอทุเรียนไปเยี่ยมไหมเราส่วนตัวก็ไม่เราตัวเราพี่ตัวเราดีกว่าไม่เนี่ยงั้นเลยด้วยบอกว่าไม่เนี่ยงั้นเลยด้วยบอกฮ่าฮ่าฮ่าเอ้ยไม่รู้เสียโบยอยู่เปล่าเลยสมัยสมัยก่อนเราไม่ชอบเนี่ยลูกไอ้ยาชอบว่ะมาบีแล้วเดี
哦嘛，不听毛流，那不能待遇哦。哈哈哈，这个又在搞咩瓜？给毛，我给毛瓜，嘿，我给毛。哎，嗨，你把土雕拍哪块了？嗨，黑路，看咩不土雕呀？不土雕，把你揍我你呢？我给毛瓜，我拍点羊杀你流瓜，我给毛的苦追毛瓜。啊，你嘿，看哪，就那拉没，我都骗你呀，呀，看咩？哎，看咩？白马的。不是你不来吧那边，不是你的名字呗？看下我把路拍哪家的？啊，朋友的看下多少你他的？好的，朋友我啊，你用我，你我有天天先给头多少我，不要把我交到身边没？他家伙光退休了先，啊，别人盘看的也没我，都把我，不是你把我骂哪个没？哦，好的，他说你用他边边，你就那比都那比几多样的呢 ？OK， 呀。突然，给啊！不是你们家一位，叫到外面一位。来，看下一头头，啊，看下，来才一看看啊啦，看哪，叫到边边。OK， 一位 ，Let's go。来，叫到多少家那边？第一家那边多少高没？啊，不是你的，叫到啊，老马听下没？来，对，不是你的，老马听哪位说？啊，面子出多嘛家那边？到家后宫里太妖了，带不来没？前天你话，叫到陪你啊，看下我考多少嘛那边？啊，不要啊！就那样的耶，都叫就那样拉扁担下你有没咯？哎呀，不带不来没的呢。啊，对外话没有扁担，平时也不好话。我没有两边的没，我前面的嘛，我路过是看东西，还有多家不话。OK， 前面的喏，看下两边呗，就那些毛多来没 ？OK，Let's go。OK， 黑路，不要再毛边，不如老要朋友啊，看下我拍哪里，要看下不堵那边。我那边啊，奥运会的话，你买奥运不话？我们来问看下呢，因为我朋友拍也没话。大没话，你讲你啊，这么高，没事也大没话。你讲你那时候没事，熬夜都流鼻哦。俺也没回事，你讲你啊嘛，白白的，我干头不来的话，赔呀你表。哎呦，俺那么亲的朋友呢，赔了变苦的表。俺也想的家一点回事哟，俺变多苦了话。哎嘛，别讲你啊，我没表话，他妈不是你伢一点都，我哎老家他妈白听了一点话。比如爸妈那么久哇，白天到小三的比哇，苦个看下白比多一么啦，就那男嘛，这就有还嘛个有伢有回来的。哎，没接触叫阿苦白比哇吧比哇，没那前面没要来，别那么些的不善的人啊，该杀我们都骗你嘛哇。啊，外面没阿苦一边接触的嘛嘞，你不善的要啊，那么多就那么哇，没没得那一包。你看比我啦，啊好接触的嘛一边，但看蛮些就那头啦，东敲东东西门那边，伢一边啊。但是朋友，就那边伢北京那边，可能都是伢的，就那么偏个呀。哎，朋友是会搞的，就那你伢家里边，
လို့လုံးဝင်ကောင်းပြန်မသိဘူးဗျာအာဒါဆိုရင်တော့မင်းနဲ့ငါနဲ့အကျန်တူသွားပြီကွာဘိုးယုတ်ငါလည်းပညာပေးခြင်းနေရအဲငါဘိုးယုတ်ဖွဲ့မှရှိတော့ကွာသူ့ရဲ့အကျန်ပေးလို့တာကွာငါကငါရဲ့ strategy ရဲ့နီးပညာရည်နဲ့ဘယ်မရှင်မဲ့လို့အမြဲအောင်မြင်နေကွာအဲ့တော့ငါမင်းကိုစီမံခန့်ခွဲပြီးတော့နီးပေးလမ်းပြတော့ပေးမယ်ကွာဘိုးယုတ်မင်းနဲ့ငါလည်းတွားပြီးတော့တစားချီကြမလားအဲ့ဒါနည်းနည်းတော့ယူမိုက်လုံးကကြာမယ်ဗျာခင်ဗျားနဲ့ကျွန်တော်နဲ့နှစ်ယောက်တည်းတယ်ဗျာကျွန်တော်ကလည်းအဲ့လောက်ကြီးကြမ်းတာမဟုတ်ခင်ဗျားကလည်းတနက်တိပိုင်းဒီကြမ်းမပြတ်တဲ့ဦးမလားကျွန်တော်ညောင်လေးတွားရင်ကျွန်တော်ကွိသွားမှာပေါ့ဗျာမင်းရလေငါစကားကိုဆုံးအောင်နားထောင်မအောင်ကွာတယောက်တည်းဖြစ်မလားကွာငါရဲ့ဖော်တာဇိုကြီးဆိုတဲ့ကောင်တကောင်ရှိရဲကွာအဲ့ဇိုကြီးကိုပါငါတွားခေါ်လိုက်မယ်ဒီကောင်ကတနက်ပြစ်တာအရန်ကျွမ်းတာကွာဒီကောင်နဲ့ဘိုင်ဝမ်တနက်ပြစ်တဲ့လူတွေဒီကောင်ကအသက်မရှင်ခဲ့ဘူးအော်ပြီးတော့ဒီကောင်ဘိုင်ဝမ်နဲ့မကောင်ဘူးကွာအဲငါရောက်တယောက်တွေဆယောက်တယောက်တွေလည်းတနက်ပြိုင်ပြစ်နိုင်တယ်ကွာဒီကောင်တစ်ယောက်ကိုတနက်ရောက်သွားလို့ရောကွာကောင်းရင်ပြိုကျရတာမှတ်လိုက်တော့ခင်ဗျညှိုးလိုက်တာဗျာဟုတ်ပြီလေဒါဆိုရင်ခင်ဗျားပြောရဲ့ခင်ဗျားတငယ်ချင်းဇော်ကြီးစီကိုကျွန်တော်တွားကြည့်ရပါဗျာအဲသူပမာနေရာလေးဗျာအဲ့ဒါမှဒုက္ခပဲကွာဇော်ကြီးကအခုအချွေးရှင်တွေတထရနေထွက်ပြေးနေရတာငေါ့ငေါ့အရင်ကဲထုတ်မှရမယ်တင်တယ်ကွာသူပုံးနေရနေရောငါသိရဲ့အဲ့ညောင်ငေါ့တွားကြမယ်ကွာဒါမှမတွားခင်ရောငေါ့ရဲ့လက်နက်တွေပါလိုတယ်ကွာမင်းစီမှာလည်းပစ္စတိုလေးပဲရှိရဆိုတော့ငေါ့ရဲ့ rifle လေးပါလိုရမယ်ကွာမကြခင်ဂန်စတာပွဲတခုငေါ့ရဲ့စာပြီးတီဆောင်တော့မှတီဆောက်တော့မှဆိုတော့လနဲ့တရားမရှိမပစ်လိုပါတည်းကွာအဲ့တော့မင်းဒီပတ်စံနေနဲ့လနဲ့တွေပါရင်လည်းတွားဝင်လာအောင်ငါတို့မှစောင့်ပြီးတော့လိုအပ်တာပြင်ဆင်ပြီးတော့စီစဉ်နေဆွဲထားလိုက်မယ်ကွာနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုကျွန်တော်ဒီပတ်စံနေယူပြီးတော့လနဲ့တွားဝင်လာအောင်မယ်ကဲကဲခင်ဗျားဒီမှာစောင့်ပြီးတော့လုံးစရာရှိရလောက်ထားနေကဲဒါဆိုခင်ဗျားလုံးစရာရှိရလောက်ထားနေလိုက်တော့ကျွန်တော်တွားပြီးတော့တနက်ဝင်လာအောင်မယ်ဗျဟာမစိုးကွာဒီအောင်ကြီးဆိုရဲ့လူကလမ်းတရဲ့ဖွဲ့ဘိုးယုတ်ဖွဲ့ရဲ့သူကဗါလေအချံပေးဆိုလာပဲအဲ့ဒီဘောတော်တော်မြင့်မဲ့ပုံပဲကွာโอเคโอเคအပေသူခိုင်းတာကိုငါလုပ်ရမယ်ဒါဆိုတော့ငါဘောကြီးကိုတင်ငန်းစာလက်ဆင့်ပြန်ပေးခြင်းနဲ့ကိစ္စအောင်မြင်နိုင်တော့တယ်ကွာအဲသူပြောတဲ့အတိုင်းပဲအခုငါလက်နက်တွေတွားဝယ်ရမယ်ပြီးရင်သူ့ရဲ့ဖော်တာဇော်ကြီးဆိုရယ်ပဲကိုငါတွားခေါ်ရမယ်ကွာအဲ့ဒါအားလုံးပြီးသွားရင်တော့ဘောကြီးကိုစားချေဖို့ချိန်ကြပြီကွာကဲလောစီတနက်ဆိုင်ကိုတွားရမယ် Let's go ကဲတနက်ဆိုင်ကိုရောက်လာပြီကွာဒီမှာငါ့မှာပါရဲ့ပတ်ဆိုင်နေဆိုရင်တော့ဝယ်ဖို့အဆင်ပြေမဲ့နေတာပဲတနက်ကခံမန်းကြီး30အယောက်30ပို့လောက်အယောက်30အတွက်ကြိုပြီးတော့အဲ့လောက်တော့မှန်ပြီးဝယ်ထားရမယ်ကွာတနက်အလက်30ပေါ့ဟုတ်ပြီဆိုတော့မကြခင်ငေါ့ရဲ့လမ်းတရက်ဖွဲ့လေးရတဖြည်းဖြည်းနဲ့ကြီးထွားလာအောင်ပါအဲ့ပြီးတော့ငါဖြစ်နိုင်ရင်ဘိုးယူဖွဲ့ကိုငါတွားပြီးတော့လက်ဆင့်ပေးပြီးရနဲ့ဘိုးယူရဲ့ပိုင်နဲ့ကိုပါငါတင်းရမယ်ကွာဟုတ်တယ်ဟုတ်တယ်အဲ့ဒီတော့တေချာပုတ်လိုရမှာလက်နက်တွေပဲလက်နက်တွေကစုံတော့စုံတယ်ကွာဘာရွှင်ကောင်းလဲမသိဘူးโอเคကြည်ရလေဩအားလုံးကတစုံစီတဲခဲလိုက်မယ်ကွာဒါလည်းယူမယ်ဒါလည်းယူမယ်ဒီ shotgun 3မျိုးလည်းယူမယ် okay ဒီ rifle carbine rifle okay ယူမယ် sniper နှစ်လက်ယူမယ်ဒီဘက်က machine gun type တွေယူမယ် okay rpg ယူမယ် grenade launcher ယူမယ်အောက်က mini gun ယူမယ်ဒီဘက်မှာဘာမှမရှိတော့ဘူးဒီမှာ smoke bomb ရှိမယ် grenade ရှိမယ် sticky bomb ရှိမယ်ဟုတ်ထားပါလေဒါချင်းကြိုက်ဘုံကွာအချိကိုရှိမယ်ဒီမှာလောင်းစာရှိမယ်โอเคအဲ့ဒါအကုန်ယူရမယ်ပြီးပစ္စိုလ်လည်းအကုန်မမယ်โอเคအန်ဓာတ်တွေပါရဲ့အားလုံးယူထားတာကိုကောင်းတယ်ကွာနော်โอเคရဆိုင်ရှင်ကြီးလာပါအောင်ဗျာတို့ကကျွန်တော်ဝယ်မလို့ဗျာတဆိုင်လုံးအောင်ဗျာလက်လက်တွေရှိသည်များအားလုံးတလက်ကိုတစ်မျိုးစီတာထည့်ပေးလိုက်ကျွန်တော်ကပတ်စံအပြည့်ပါရဲ့ဗျာအပြည့်ဟဲ့ဝေးလော်ဘီဝါလော်ဘီလော်ဘီငါအိမ်သာတက်နေလို့ကွာလော်ဘီတိုင်းငါထွက်လာပြီဘယ်ဆိုးလို့လဲဗျာကျွန်တော်တို့ဒေါ်လာ6000နဲ့ရတနက်တည်းအများကြီးရလာရဲ့ဗျာဟဲ့ဒီတနက်တည်းရဆိုရင်တော့ကျွန်တော်တို့လမ်းတရက်ပွဲတစ်ပွဲတော့တိဆောက်လို့ရပြီဂျာနဲ့ခမ ्या ပြောရဲ့ခမ ्या ပေါ်တာဆိုကြီးရဗမာလေးဗျာကျွန်တော်ဗမာသွားရှာမှာလေဒီကောင်ကအကျွေးရှင်နေဒီကောင်စီလာလို့ရှိရင်သူ့ရဲ့အိမ်နောက်ဘေးကဂုံးတရားလေးရဲ့အောက်မှာပုံးနေလေးရှိရဲကွာအိမ်ညမှာတော်တော်ပုံးနေလေးရှိရဲအဲ့တော့မင်းသူ့အိမ်ကိုသွားရှာလိုက်ကွာသူ့အိမ်မှာရှာမသွေးရင်တော့သူ့အိမ်နောက်ဘေးကဂုံးတရားအောက်မှာသူရှိနေမှာတေးကြတယ်ကွာအဲ့ဟိုမင်းသွားကြည့်လိုက်အဲမင်းကအိမ်လေးစာခုနကပေးထားရဲ့ဒီเอ้ยไอ้ตาอีเมตั้วจี้ได้กว่าตะคูชูโลชิงงาโฟนลั่นซะเนาะงาเดมาเตชาส่องเบ้นี่เมกว่ามีไอ้กองเตชาบ้าขอล่ะแกไอ้กองงาเว็บป่ายเนาะงาอีบอยโยเปียละซ้าจิโลย้าบิโลดามัดไล่တော့กว่าโหบิล่ะถ้าเนี่ยเมนตะคูไม่ยอมเหงาออวี้ลูกอ่ะจิโลပြောได้อะล่ะส่วนเมนเนี่ยตูเตชาบ้าไลค์ให้มาเตชาเลยกว่าบ่รู้สิตูญีนี่เลยเมงาเดมออวี้ลูกตาอูดาပြောได้กว่าเตชาบ้าตูเมนเนี่ยไลค์ให้เลยเมโอเคโอเคจนหมัดท้ามาเมียเกถ้าสู้จนตั้วลาออกเมียฮ่าโอเคโอเคโซอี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 ဟုတ်ပြီโซอีเนี่ยငါเนี่ยတွေ့ကြရတယ်ရပါကွာဒီလူကတနက်ပြည့်အရန်ကျွမ်းတာဆိုတော့ကိုအောင်ကြီးပြောရတဲ့အတိုင်းပဲ
哎，工作又让俺考验流行，比多比过，哈哈哈。Let's go！ 都哎呀，他妈我，哎呀，刀客大爷，呀，哎呀，刀客大爷我，你妈脱几刀没？呀，好的，哎呀，刀客大爷，那算对家比奥运表演的大爷过，所以啊，老马是过命的。好的好的，别来别来，你看，那我不急啊没 ？OK， 这啊，最新的这些特别点的呢。旁边我朋友朋友，那啥车玩，等一百米玩咯，不是亚马逊玩，而且呢，都最车比都亚的，都爱闹别个，空着他奥数咯，哎呀呀呀，要要要要，要好点要喂，好点好点 ，Oh my god， 好点要，好他妈低价不？哎呀，还便宜价的不对。没弄我嘞光，没弄不三姑，我卑鄙多为嘞。本来看老妈特别你呀，欧妈嘞光，没弄个嘞。哎，卢克明，不会弄你嘞喏。克明，克明不背呀的嘞，不背哟，就那欧婆子呀，克明是呀，最会倒卖的不？克明悠悠都没说的吧？我表演高出来没喏？哎，你把背吧，就那不来的，到那里去哪？克明欧在不哪里呢？啊，不背你都行，就那欧是呀，去哪里去也背呀。哦，就那欧是呀，就那欧高嘞没呀？没那个背着呀，不算啊，我妈没西部的光，没西的不算个，拉拉倒你的，我个不路背呀妈的光路，哎，要一大半年要对家，要一万那看我一年稳不牢么的，你都，哎呦，我欠下一个，我这腰腿嘞，离离腰骨稳么差呢？哎呦，铁路啊，在那边沿砖来走哦，都是用啊皮斯托嘞，在那边背来面，他说明了，对家哎，铁路离腰都新来里面，好的好的好的。哎，这么说话 ，OK， 还有哪一边说的哦？第，我所以是有别别样的。哎，刘所以，小，第别说出来，要别说别别来比。嘿，所以，看不见，哎，他那个动物有别吃。好，哎呦，哎呦 ，Oh my god， 要吃哪一个？哎呦，吃到你阿妹。Oh my god， 不都别吃我嘞，要喂，看那个嘛，路外那个龟头多路呗。哎呦，吃哪一个？嘿，刘，这到看不见我拉姑你阿不阿？这哪有够奥运出来的？喂，不咯，没有奥运出来的好啦。哎，高明的瓜，他送人来，我明天来开吧，没瓜。好不好？高明高明，大叔，看不见这哪里来的？嘛，这哪搞白片来来来，听不过来。哈，多把的也容易，我说过，这来票的嘛，所有数的都啊，是有人给的。哈哈哈 ，OK， 给，大叔，那我也 first 个奥运哪比过？给，够奥运的，够所以的。这种的阿龙的数字外是不如来保佑多久了嘛没阿龙有多久了现在都那么压的有啊好啊 Gangster 也杀别多久了 Gangster 的撇别是路线好耶工厂就会嘎啦的朋友学起来有啊后来我会个东亚卫视的说明好啊 Gangster 的话哎呦好耶嘎啦的户学起来没说没别要摘的话这种摘的要可以要叫来保佑啊东亚一边那全要用一道面的东来，白羊洗的嘞，白羊洗的嘞，后面阿英比都一条完了，哈，好比啊，这样比，这种你养多没比啊，你养，你看看看，这种这种什么，改嘛改嘛 ，A 几百，看那看那雷了我们 ，OK， 亚比，哈哈哈，给，够容易，亚比亚对吧？这种你养过来比啊，这种也的干我，这种也的不会有，这种两的也不会有。你要干哪边？就那怎么来鱼啊？搞哪部瓜？搞哪部？你要收到嘞，买大波路。嘿嘿，好的好的好的。他说爬山都没。你好，爸爸上不路去，熬夜干哪件吃也没瓜，跟他说。A few moments later， 哇，买大鱼啊！他说这个两大鱼，哦，干呀，你要去抓鱼。OK， 就那不他妈做的呢，保佑朋友不露出真身价嘛嘞。这是要内外话，没办法，这样被阿刁那气的话。奥一条东西耶，那表得他做一条东西耶。说到话没办法，谁不这样不做？奥尼奥那里多少牛羊那边？下面没奥咖啡，咖啡用品的话，咖啡的毛没有来不及话。亲啊，不要是那啥么的，别那啥么的，是咯，地那啥么，裤啥么话，多少么？哈，下一步的呀。Okay， let's go。打算叫哪位？龙哥，你杀来家么？郭王爷。郭所以哦。所以啊，没好吧，好吧，个带过嘛，都少你一个。哎呀，你不要说那一帮人两边来没？我都讲没已经带到外面。好嘅，好嘅，搞没搞没？给，做咩呀 ？Let's go！ 要用维度的哈，看来。所以，欧路线，胡耀路线，一条多来没？看哪里，看哪里？嘿，郭王爷，来开你边。来吧，来吧，看咩来？来谁呢？来，来个。这老爷，你要干呀？你比哦，你看人要干哦，等一百万也没别啦。
ဘောယူကဒီနေရာမှာတောင်းကြနေရဒီ group line ကြမှာတောင်းကြနေရညုံညုံတေးကြရဟိုမှာရှေ့မှာစတွေ့ပြီ ready ပြင်လာနော်ကဲစအောင်လို့ရပြီဝါယောဝါခြိုက်တဲ့ကောင်ခြိုက်လို့ကြောက်ခဲ့ကွာအယောင်းလေးအယောင်းလေးခြိုက်လို့ကြောက်ခဲ့လို့ရတယ်ကိုအောင်ရေး ready ပြင်လာတယ်ကောင်းတယ်ဘယ်တော့ဘယ်တော့မှရှေ့မှာမဟုတ်ဘောဘောရအများကြီးပဲ oh my god ရောက်တယ်ရောက်တယ်အမလေးအများကြီးပဲဟိုင်းအများကြီးပဲအယောင်းလေးအယောင်းလေးမင်းတို့ကမြန်ရစဟမ်ငါတို့ရဲ့အညီအောင်ခိုင်းအောင်များမင်းတို့ကရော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 ချိုးတာဟာရှော့ရောဟိုတက်မယ်တက်မယ်တက်မယ်ရောအများကြီးပဲရောက်ပြီရောက်ပြီဒီကောင်လေးမနေ့ကဟိုတိုးပတ်စံနေရောကိုအောင်ရောပျောက်သွားလို့တော်တော်လေးကိုဒီမှာအင်အားကြီးထပ်ပြီးသားပဲကွာနောက်မှရှိအောင်လားမသိဘူးမရှိတော့မရှိတော့ဟုတ်ပြီရှိအောင်ဟေးဟေးစင်ပြေတယ်ဟေးโอเคစင်ပြေတယ်哦ဖွင့်နိုင်တကားကိုချန်စီဟိုကြော်တက်နေ Okay အစင်ပြပြီဒါဆိုတော့ကျွန်တော်ရေအာဘောရွက်ဘွဲကိုကျွန်တော်တိမ့်ပိုင်းနိုင်ခဲ့ပြီနေပြဒါမဲ့ဒီမှာဒီကောင်းနေခန္ဓာကိုရမ်းများနေဘောဒီရမ်းများနေအဲစေယုံကိုအားလုံးပို့လိုက်မယ်ဗျာကျွန်တော်ရေဒီနေရာကိုတန်ရှင်းအရင်အရှင်တော့ရမယ်ဗျာဒါမှဒီပိုင်းနဲ့ကိုကျွန်တော်ရေဆက်ပြီးအောင်စုလိုက်ရမှာတိမ့်မှန်တာဗောဆွမတ်ရာတိမ့်မှန်တာဗောကွာငါဒီကောင်းနေခန္ဓာကိုကိုစေယုံပို့ဖို့လုပ်လိုက်မယ်ပြီးလို့ရှိရင်ဒီနေရာကိုတန်ရှင်းလုပ်ဖို့စပြီးအစီအစဉ်လိုက်တော့မယ်ဟုတ်ပြီကောင်းပြီကောင်းပြီကောင်းပြီအာယောကဲ့ရမိုင်းလိုက်လားကျွန်တော်လည်းဒီကားလေးကိုအနီအောင်ဖြစ်ပြောင်းလဲဖို့ဝက်ရှော့သွားပြီးတော့အကြောင်းကြားလိုက်အောင်မယ် A few moments later ဟာမိုက်သွားပြီကွာ Oh my god ရောက်ပြီဘောယုနည်းနမိတ်တွေကိုငါ့ကိုအုပ်ဆိုးလိုက်ပြီကွာ Okay အဲဘော်ဒီလည်းရှင်းသွားပြီအားလုံးလည်းရှင်းသွားပြီ Okay တကယ်အဆင်ပြေကွာဒီနေ့ကစလို့ဒီ Groove Flanger ငါ့ရဲ့ပိုင်းတဲ့ဖြစ်သွားပြီကွာယခုနကကားကြီးကိုလည်းငါအနီအောင်ပြောင်းကြားလိုက်ပြီတကယ်လမ်းသွားပြီအဲဒါဆိုရင်အကျံပေးကိုအောင်ကြီးရေဟဲ့ကျွန်တော်ဘာဆက်လုပ်ကြမလဲဗျဘာဆက်လုပ်ရမလဲဆိုတော့ငါတို့တွေကျော်ကြီးကိုတွားပြီးတော့ချရမေးကွာကျော်ကြီးဖွဲ့မင်းသိရမလားကျော်ကြီးဖွဲ့တာအခုဘယ်ရက်ကကလူမိုက်တွေမလားအဝါရောင်ခိုင်းဆိုတာဘာဆိုတာအဲ့ဒါဖွဲ့ထားရေဗျအဲ့ဖွဲ့သွားကျုံးမလားအေးဟုတ်တယ်ငါတို့ဒီဘက်ရက်ကကိုငါတို့ပိုင်သွားပြီပိုင်သွားရသွားပြီဆိုတော့ဟိုဘက်ရက်ကငါတို့တွားပြီးတော့တက်သိမ့်မယ်အဲ့ဒီဘက်ကကျော်ကြီးကိုအဝါရောင်ခိုင်းကိုငါတို့နှိမ်နှင်းပြီးတော့ကျော်ကြီးကိုတွားခဲ့ရမေးကွာရကျွန်တော်တိတ်နားမလဲဘူးနားမရှင်းကျော်ရုပ်ဝဲကိုတွားချပြီကျော်ရုပ်ဘလို့ဘလို့ကဲမှာလဲအကျွန်တော်တိတ်နားမလဲဘူးဒီလိုကွာအခုဘာဖြစ်နေလဲဆိုတော့ငါမျိုးတရားရှင်းပြမယ်ကျော်ရုပ်ဘွဲမှာကျော်ကြီးတပည့်ရာတစ္ဆာဖောက်ပြီးတော့ကွာကျော်ရုပ်ပြန်ပြီးတော့အာခံနေရဲကွာဝေစုဝေကိုလည်းတိုးအကုန်လုပြီးတော့ကျော်ရုပ်ပြန်ဖမ်းထားကြရဲကွာအဲ့တော့ကျော်ကြီးကသူ့တပည့်ပြန်ဖမ်းတာကိုခံနေရဲပြီးတော့မင်းစည်းရဲ့တိုင်းမဲ့ကွာကျော်ကြီးဆိုရဲကောင်ကလူပိုင်းမလုပ်ခင်ရတဲ့ကောင်ကလေရင်ပိုင်းတော်တွေကွာလေရင်ပိုင်းတော်ဆိုလေရင်မောင်းတာရမ်းကျွမ်းတယ်ကွာဟုတ်ရေမနှက်ပြန်ကြလို့ရှိရင်ပြာကလုံးပြာလချောင်တို့ရဲ့အပြာရောင်ခိုင်းကိုတွားပြီးတော့တင်းရမယ်ကွာအဲ့တော့ဒီကောင်းလေးအပြာခိုင်းရမင်းသိရတိုင်းပဲနည်းနည်းလေးရောအဲဘလို့ခေါ်မလဲကွာအဲဆက်ကွယ်ဒီတင်းကြတယ်ကွာဒီကောင်းလေးကလူကြီးများအားဖြင့်ဖွဲ့ရတဲ့ရန်တောင်းတော့ဒီကောင်းလေးအပြာခိုင်းကိုဟောက်ရေမြေပေါ်ရတယ်တွားပြီးတော့အဲတွားပြီးတော့ပြွာခင်းလို့မရတော့ကွာဒီဟောက်ရေဒီအစီအစဉ်ကိုကောင်းရင်ရလေဝင်တိုက်တော့မှအပြာရောင်ခိုင်းကိုဟောက်ရေတိတ်ပိုက်နိုင်မှာအဲ့တော့ကောင်းရံတက်ခိုက်ဖို့ကြတော့ကြာရောငါရေမင်းရေဒီမှာအဲဇိုးရေဝါငါတို့တော့ရောက်ပဲရှိရဲ့အဲ့တော့အဆင်မပြေဘူးကောင်းရံကဟတ်စကီကိုဟယ်လီကော်ပတာကိုမောင်းနေတဲ့သူတယောက်ပိုင်လို့တယောက်ကလည်းလိုနေရကွာဒါကြောင့်မို့လို့ငါတို့ကျော်ကြီးကိုတူးတပည့်လက်ထက်ကနေပြန်သွားခဲ့မယ်ကျော်ကြီးကိုငါတို့ဖွဲ့တယ်ရအောင်ခေါ်မယ်ပြီးကျော်ကြီးကိုလည်းမောင်းခိုက်မယ်မနက်ပိုင်းကျရင်ဟိုကောင်ပြားကလောင်ပြားလချောင်တို့ရဲ့အပြောင်းခိုင်းကိုသွားသိမ့်မယ်ကွာဘလို့လဲအဲ့ရောငါစီတင် okay တယ်မလားဟာ okay တယ်ဗျာကိုအောင်ရောတကယ်တကယ်ဟုတ်ဗျာတော့ genius ပဲကျွန်တော်အဲ့လိုတရားမစဉ်းစားမိဘူးအဲ့ဒါဆိုရင်ကျွန်တော်တို့အဲမနှက်ပြန်အပြာခိုင်းကိုလေပေါ်ကနေတက်ခိုင်းဖို့သူကပိုင်းတော့လို့ပဲအဲ့ပိုင်းတော့ကိုကိုကျော်ကြီးကိုရွှေ့လိုက်တယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်ကိုကျော်ကြီးကိုသွားခဲ့ရမယ်သူတပည့်လက်ထက်ကတိတ်တည်ကြတာပေါ့ကွာတိတ်တည်ကြတာပေါ့ဒါမဲ့တခုတော့ရှိရဲကွာအင်းငါကငေါ့ဘာဒီပိုင်းတဲ့ထဲမှာလေဒီကအခုမှစချရဆိုတော့အသားမကြသေးဘူးကွာအဲပြီးတော့ဒီရောက်ရတဲ့ရသူတွေကိုလည်းငေါ့ရေဘောရို့အနားယူပြီးတော့ငေါ့အနီအောင်ခိုင်းကအဲဆမလန်တရဲ့ဖွဲ့ကအပိုင်စားကြပိုင်ဆိုတော့လိုက်ကျင်ညာရအောင်ပဲကွာလော့စပီကာနဲ့ပေါ့ကွာအဲ့တော့ငေါ့လုံးစရာအများကြီးရှိတယ်ဇော်ကြီးလည်းလားသူပဲကွာအဲ့တော့မင်းတယောက်တည်းသွားလိုက်မယ်တဲ့ဟာကျွန်တော်တယောက်တည်းသွားလို့ဖြစ်ပါမလားဟိုကျော်ရုပ်ဖွဲ့ကကျန်းနေနော်မင်းဆက်ရုပ်ဘူပါနဲ့ကွာကျော်ရုပ်ဖွဲ့မှာကျော်ကြီးကခေါင်းဆောင်တွေကွာဒီခေါင်းဆောင်ကအခုဒီမှာဖမ်းခံတာရောဟိုကောင်တွေကရောက်ရဲနေဖြစ်နေရဘာမှဖြစ်ဘူးကွာမင်းနိုင်နေကွာမင်းရေချင်မင်းရုံစမ်းမှာဟုတ်ပါဗျာဒါဆိုတဲ့ကျွန်တော်သွားလိုက်မယ်လေအမ်ဒါနဲ့တခုတည်းကြိုးစီစဉ်ထားအောင်ဗျာဟိုဘက်အဝိုင်းအောင်အဖွဲကိုကျွန်တော်တို့ကြော်ရုပ်ဖွဲကိုတိမ့်ပြီးွားရင်အဲ့ဒီဘက်မှာလည်းကျွန်တော်တို့ကအဲ့ဒီရက်ွက်မှာလည်းကျွန်တော်တို့အပိုင်စားရပါရဲ့ဆိုအဲ့ဘက်မှာလည်းလိုက်ပြီးတော့နေရာချရမယ်
အဲ့တော့ဗတ်တခါပြင်ဆင်ထားလိုက်အလုံးကောတော့စိတ်မပူပါနဲ့ကွာဟောအလုံးပြင်ဆင်ထားလိုက်ပါမေဒါဆိုရင်ကျွန်တော်ကပဲကိုစော်ကြီးကိုကျေးဇူးတင်ပါတယ်ဗျာလို့အာကျွန်တော်ရောက်ခုံပြီဗျာကျေးဇူးတင်ပါတယ်ခေခေတွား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 ဒီကားလေးယူလိုက်မယ်ဒီယူလို့ကလည်းငါ့အမဝင်းဦးပိုးကြီးကူးဆက်နေပြီโอเค let's go เกดูลาออกมั้ยเปียดูลาออกมั้ยดันๆๆๆๆๆวายองไกยอ่ะยินน้องจ่อยี้ขาวส่องลงนี่ตรงอ่ะตลอดจันน่ะว่ะฮ่าเหยวเว้ยဟုတ်ดิถ้ากูจ่อยี้ซิเฮลิคอปเตอร์อวายองนี่กว่าจันล่ะอีล่ะโอเคดีเฮลิคอปเตอร์อยู่ว่ะงาอนิยองซี้หมอบพี่ยอฮะงาสกายมาเปลี่ยนต้องลงยามั้ยถ้าสู้เฮลิคอปเตอร์ไล่ช่าเสียไม่รู้กว่าตะชักคุ10แจ๊กลูกกูเป็ดตัวชาเนี่ยดูอีแล้วเปี่ยวซ้องนี่ว่ะฮ่ากูมาซุยพี่กูจ่อยี้กูจ่อยี้กูจ่อยี้ฮ่ากูจ่อยี้กูจ่อยี้ไล่ช่าเนี่ยโอเคล่ะอายอมีเบยกองเลยว่ะงอกเกบาวว่ะงอกมาตายไอ้เนี่ยผิดได้อ่ะเอ้ยงอกเกบาวว่ะเกบาวเกบาวเกจะบาวโอ้เกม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 เนี่ยขนาดๆเนี่ยจนเนเน่เล่ปิดไล่มั้ยโอเคยาไปโอเคให้บาดันนี่แหละอย่าบาดันนี่แหละบาดันนี่แหละอย่าให้โดนล่ะพี่เกจะบาวมาเลยเกบาวเกบาวเอาไปเฮ้ยจุบิงาจุบิงาจุบิงามาเลยมาเลยเฮ้ยอย่าให้เฮ้ยตายไปพี่อย่าพี่อนาคตอนาคตชื่อนี่จ้ะตะเผ่ลงอ่ะย่อกว่าเมนูวาวนี่โอ้เปลี่ยนตะมาไปได้มั้ยย่อกว่าอ่ะย่อวิเมนูก่อนนะเดี๋ยวซะๆตะอายย่อตะบุ๊กไก่ย่อวิโอ้ยงแกตลอดมาล่ะเว้ยย่อย่อเมนูช้อนช้อนกระดูกนี่ย่อกระดูกนี่มาเลยว่ะกระดูกนี่มาเลยเมนูอ่ะเมนูเสียอูเปลี่ยนอากันพี่ก็ทิศาผ่องเย่เมนูโหกองนี่ฮะอาชิมทาอูอ่ายอกว่าฮะยี่แกก็กูแลงาเต็มไปไล่พี่กว่าสมัครนันทยะพวกอ่ะแคนสตาร์เนี่ยเต็มไปไล่พี่กระโดดนี่มึงกระโดดเนี่ยมึงงาแล้วกูอัศันกระโดดเนี่ยมึงงาแล้วกูอัศันอย่างฮะช็อตเอ้ามาหนาวซ้องตะกอโอเคโอเคกว่าพี่แกกูโจยี่บ่มาใส่บุเนี่ยก็จนพ่นให้มั้ยย่อ A few moments later ฮ่าๆๆตะเกลั้นว่ะพี่อย่าตะเกลั้นว่ะพี่ฮะငါရဲ့အကြံပေးကိုအောင်ကြီးရဲ့ဟိုဘက်ကလက်ဖြောင်းတော့မှကိုဝင်းဦးအေးမပါဘူးကိုစော်ကြီးရဲ့ဒီလေကကိုကျော်ကြီးရဲ့တတူးကိုကျော်ကြီးအာတတူးပြင်းနဲ့ပြောင်းလမ်းထွက်တာတတူးပြင်းနဲ့တကူလုံးကမျက်နှာရင်ပါလေတတူးရင်းနဲ့โอเคအကိုကျော်ကြီးကပိုင်းတော့လုံးမှာဆိုကိုကျော်ကြီးကပိုင်းတော့လေရင်မောင်းမယ်အပေါ်ကနေဝင်ကျော်မယ်โอเคโอเคအားလုံးအဆင်ပြေတယ်ကဲကိုအောင်အောင်ကြီးဒါဆိုကျွန်တော်ဘာဆက်လုပ်ရမလဲဗျာအားလုံးကစီစဉ်တိုင်းပဲလေကွာမနှက်ပြန်မနှက်ရောက်တာနဲ့ငေါ့ရေပြာကလောင်ပြာလချောင်တို့ရဲ့အပြောင်းခိုင်းကိုဝေတောင်းချမ်းပဲကွာဟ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 ာကျွန်တော်ကြီးဝင်တောင်းရနိုင်အောင်ဗျာကိုတော်ကြီးကထုံးစံတိုင်းအဝေးကစနိုက်ပါနဲ့ပြစ်ပြစ်ပြစ်ဘဲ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 ကောင်ဘဲကောင်ပြစ်တာလေဘဲကောင်ပြစ်တာလေဘဲကောင်ပြစ်တာလေရောင်းနေမနှောင်းနဲ့နော်မနှောင်းနဲ့နော်မနှောင်းနဲ့မနှောင်းနဲ့ဟေးဟေးဟေးကိုကျော်ကြီးကိုကျော်ကြီးကိုကျော်ကြီးပြန်မပြစ်နဲ့ဒီခဏနေပါဦးကျွန်တော်ခိုးပေးရမပြစ်မှာလာကျွန်တော်တို့ကိုလိုက်ခဲ့လိုက်ခဲ့ရရှေ့မှာတပြုံကြီးမြင်နေရပြီရောက်ပြီတပြုံကြီးမြင်နေရပြီ ready ပြင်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  okay တွေးကြတရပေါ့ကွာတွေးကြရောအများကြီးပဲ oh my god ဟာယောမင်းတို့ရဲ့နေမျိုးလည်းငါသိမ့်ပိုက်လိုက်ပြီကွာဟမ်ဒီမျိုးနေမှာကျန်တာမင်းတို့ရဲ့နောက်ဆုံးပဲမင်းတို့အပြာကောင်ဂိုင်းကိုရှင်းပြီးရငါ့ကိုအနီကောင်ဂိုင်းကတမျိုးနယ်လုံးရဲ့ဘရင်ဖြစ်သွားပြီကွာငါ့ကိုဂန်စတာကြီးတမျိုးနယ်လုံးကိုလွှမ်းကြအောင်အပေါ်တပြေးရမင်းရမြန်မင်းတို့ကအပေါ်တပြေးကြရအောင်ငါမကြခင်မှာပိုင်းတော့ကိုကျော်ကြီးလာပြီโอเคလာပြီကိုကျော်ကြီးတမ်းမပြိုးတမ်းမတူတူတူရေဟိုရေဘယ်နာလမ်းပြနေနာလမ်းပြနေမင်းတို့ကောင်းနေနော်ကိုကျော်ကြီးကြုံကြုံမင်းတို့ကအပေါ်ကစစ်ကူကခေါ်တာရယ်။ဘာလုံးမလဲမင်းတို့ကောင်းလဲ။ဘာလုံးမလဲ။ရေးကြရရပေါ့။ဝါဘဲကောင်ကြံရေးလေကုန်းဝင်း။ကုန်းဝင်း။အေးအေး။မင်းတို့ပြန်ချမှာ။ Let's go! ဟာဒီမှာဒီမှာတစ်ခွက်ဒီမှာတစ်ခွက်ငါအကုန်ရှင်းပါ။အကုန်ရှင်းပါ။အာယောဝါအိုကေရပြီ။ကြောင်ရင်းမှာကစားကနေပါမြဖန်းနိုင်လားမသိဘူး။ဟာလိုက်ကြည့်ရမယ်။အဲ့သေးကြတာပါဟုတ်ပါ။ဒီမှာတွေ့ပြီ။ဒီကျုပ်ကိုဖန်းနိုင်ကွာ။ดูเดี๋ยวกูพั้นน่ะดิฮะพี่อ๋องถ้ากูช้าอีเว้ยกว่าฮะถ้าอนัญญองพ่อยากูช้าอีเว้ยกูช้าอีซิ้นพี่ล่ะจนอนิยองไกลค้องส่งหมองสมบ่าบ่ะอ๋องอกเกบ่าวกว่างอกตะกอนี่พั้นน่ะเลยกว่างอกอนัญญองไกลเนี่ยเป็ดต้งทวาบีงาเมนูพ่อเอาเวบ้าเมกว่างอกเกบไปบ่าวอ๋าช้าอีบ่ะจนเกบไปเม
啊，没弄够呢，顾家有那样都不会弄，骗 CV 回来，扛上顾家有拍呢。OK OK， 要顾家有水啊呢，没弄的，帮忙喊你哥大爸嘛，明天下来。OK， 顾家有，今天来给呀，看明天我就闹鬼嘛，明天家压住鬼没呀？那今天来给，今天怎么？看明天谁来顾没？等下一排，来了，他，今天提白那只阿罗，今天也白啥家伙比呀？要耶！啊，这里要多少买那边哇 ？Oh my god！ 哈，咋过昂哟，过早哟，过早哟，哎，过早哟，对，完没有？至少比他家的，这阿爷，你要看啥声音没哇？要多少买的要你，我底下那边，我底下那口子那边多少钱的哇 ？OK， 哎，哇，喵喵喵，底下那，不嘞，抓啊，对面啊，不嘞，对面啊，底下那口没了，不嘞，对面啊，不嘞。就别干！我来，我来，我来，我来！要的，来搞鬼的，要喂！欧塞不让嘛，别哈！妈的，干啥不行？我这边的欧塞不让没？我闭掉，我闭掉啦，我闭掉啦！哎呦，听我嘛呗！啊啊！哎呀，我来！老家玩的，我也是家玩的喽！阿么的，要！阿么的有野狗的，阿么的有野狗的要的，阿不不路边的，阿么的没得没得没得！哦，就那边的，哎呀，冇得话。没给啥也冇得，俺好吧，俺你要生意，俺多几不路路，没路啊，哈，有得给吃嘞，我地道呀，我到手也道过啊，一包就弄你阿苗嘛，地道生意拉手他妈呗，俺也白不得呀，你要乱么下对嘛，好他妈当得了那些 ，OK， 我得变得呀嘛呗，土啊哇，地道哩路道地道生意比那比哇，根本就差不来呀，我不要呗 ，OK， 白伢子白不包得话来呗。要哎呀，这个买的话，都是西部立马扫他了，这个切呗。嗯，第二哪里嘛？哦，第八要的 ，Oh my god， 要的，那都是哪边话？哈哈哈哈。OK， 问哪来呗？哎呀，高阳一，不落来呀 ？OK 呀，哪边？哈哈。OK， 那我安你呀，我没有扫你呀，我没对 A 扫回来，你跳你妈滚鸡巴，你话起的彪。俺妈妈撸我呀，就他妈南边的呀，这个的呀，狗弄的我家的。哎呀，我嘛够叫伊在干啊啦！哎呀，哎嘛，够加伊呢啊，够加伊呢哇！啊，那要干的呀，那老人熬不回来，够加伊的，够少伊呢啊！难跳哪位？你用啥子？你不要在吃问题呀没？这该买的话，光脑都没有。啊，他妈的是 ！Oh my god！ 哎呦，他妈的是牛肉呀的 ！Oh， 买的要的，是吧？大概那么的牛肉呀？哦，他妈这个是哇！吉他里的格萨里，斯皮卡里的片啊啦，不对的，不对的切片。吉他里的哦，买的话，飞回来了哟。我本来把那把石头都买的话，哎，说米来买下，你他妈太问题了没？哎呦，这个表演是要么修啊？啊，哎，你妈的修那把了哇？这个烂的地鬼修没得呀？这个买的，哎呦，这你烂的，你烂的，啊，哎呦，弗兰克林潘克来下皮的，他们也不会带路，你话我。他来不？我给你再来不？哦哟，搞不你哟！买点，断脑都没有。你不叫人家的笑话，你不得得治疗没？哦，他妈八万是的话 ，Oh my god！ 哎呀 ，slide 多一万呢 ，why lie 的呀？他妈 why 八的一万呢？难赚呢？你天嘛八十？哦，血肉的要耶要耶，血肉的哟！哦，不是你的，不来呗？家伙嘛，我看人家不呢，不要看人。啊，玩我干耶，骗我干耶，狗东西也顶不下来，别死话。有点啊，不太在几条没？妈的，得看。Oh my god， 要喂，两桌你还没干呀？哎呀，干呀，血味要喂。哎呀呀，我小一半的，得给两的玩的，我不得几样没 ？OK， let's go。我帮他看戏呗，他家哦。哦，他家楼看过，买点楼看。OK， OK。升级了没？我平哪里买？你把八级了没？一百里买，买，出不来没得。OK， 你平哪里吃？哦，平哪里吃八级？没得。耶，你宝马八系没嘞？宝马八系没嘞？八级的阿 K 有鱼养鱼买的哇？金色的呗？哦，金色的买一呗。皮鞭扣的嘛吧？哦 ，PS5 金色的养鱼，蓝图案的养鱼就是。Oh my god！ 你妈，你妈，在哪里吃？啥啊 ？A 点的呀，哎 ，A 点的呀，那设备要的，哎，断脑都不要嘛，手机里边还记录，一设备啦，一设备 ，OK， 你别人特别要别记到没？他们记下的呀，亲的，免一系列哇，五百的吧？哦，他妈你在搞的吧哇？哦哟，厉害呀，这速度也多高嘛？他妈，哦，两台机要的，两台机在那里免一百，哦，
ဟာနည်းနည်းမကောင်းအတငါရဲ့အဝေးလဲတဲ့ဟာကြီးကွာအဆက်စပန်စာတွေရောမျက်မှန်တွေရောအော်ဘောင်းမီတွေရောအိုးမိုင်ဂိုရှော်ကန်တွေရောအိုးနာယီဘောင်းစုံဟာဒီမှာဂျူဝဲကြီးဘောင်းစုံနေအော်မိုင်ဂိုကွာတကယ်ရှဲပဲဟာအနောက်ပါလေဒီမှာတခန်းကြီးရောက်ပြီအဲ့လေးကကျင်းနေတာထင်ရကွာခန်းနေရတောင်းလို့ရအောင်ပုံရဟာဒါတွိုင်းလက်ရေချိုးကန်အိမ်နာโอเคတဘောကြားတယ်ဒီခဏနေငါပြန်ထွက်လာမယ်โอเคဒီဘက်ကကြာတော့အားချစ်ဒီဘက်ကအေကန်ကွာတလားဒီဘက်ကအေကန်ဒီမှာလေအေကန်ကွာလေ PS5 တစ်လုံးနဲ့โอเคဒီလိုမျိုးနာမည်ကြီးခရာနာမည်ကြီးတစ်မျိုးနဲ့လုံးသိမ့်ပိုက်ထားရဲ့အပိုင်စားရတာရဲ့အာအနီရောင်ဂန်စတာအဖွဲ့ဝင်မောင်စမတ်တို့ကောဒီလောက် PS5 တည်းရဘာမှပြောပါတော့ဆရာမရှိဘူးညုံတော်ညုံခဏနေငါဒီဘက်မတက်ဒီခဏနေဥပနာမှာငါတက်ရမယ့်နေရာတပေါက်ကြံသေးရဲ့ကွာဘက်ကနေအိုးဒီမှာစုစိတ်တွေပါလားအများကြီးပဲရောင်လေโอเคโอเคညာဘက်โอเคအတီအပေါ်မတက်ရသေးရတယ်နဲ့အပေါ်မတက်ကြည့်ရသေးဘူးညိုညိုကျအပေါ်ထားပါအိုးမိုင်ရရဘောလုံးဝင်းမှာစောက်ထားတာဟိုးမိုင်ကိုဘောလုံးမှာကန်လို့ရရင်ကောင်းပလေးရိုက်လို့ရရင်ကွာအော်ဆိုလာပြားရည်နေတကယ်လမ်းတကယ်လမ်းနေကွာအဲဒါငါ့ဦးအနီရောက်ခိုင်းရအဲဟာဒီကော်ပတာကြီးโอเคတကယ်ကျန်းတယ်တကယ်ကျန်းတယ်ဒါကြီးစီးကြည့်လာအောင်မယ်နောက်ဆုံးတော့ငါလမ်းဘေးခါလားလမ်းဘေးလမ်းတရေလေးရနေပြီရောဒူမိုင်လေးရနေပြီရောလုံးဝဟိုတမျိုးနဲ့လုံးအပိုင်စားရတယ်ဂန်စတာဘရင်ကြီးအနီရောက်ဂိုင်းကောင်းဆောင်ကြီးဖြစ်လာခဲ့ပြီကွာကဲအားလုံးပဲဒီဗီဒီယိုတော့ကြိုင်း like လေးနေပေးကြပါအောင်ကျွန်တော် channel တွေ subscribe လေးမတော့တယ်ဆိုပေးကြပါအောင်ကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော်တက်ဖို့ကောင်းတဲ့ video အများကြီးမှာပြန်လည်ဆောင်ကြည့်ကြပါဦးမယ်အားလုံးပဲ see you ဗျတရား